ပရိသတ်များခင်ဗျာကျွန်တော်ခုတင်ဆက်ပေးမယ့် live ပေါ့နော်ဘဝဆိုတဲ့ season မှာတော့ဒီနေ့မှာဒါ online ပေါ်မှာမိသက်ကိုကိုဆိုပြီးတော့လူသိများတဲ့ကိုထင်လင်းအောင်ကိုဒါဖိတ်ခေါ်လို့ထားပါတယ်သူကတော့ဒါပလဲမျိုးသစ်အရန်မိသက်တက်ဖွဲ့ဝင်တယောက်ဖြစ်ပါတယ်အဲ့တော့ဒီလုပ်ငန်းမျိုးသူဘာကြောင့်လုပ်ကိုင်နေလဲ proprietor လုပ်ငန်းမျိုးအချိန်ပေးပြီးတော့သူဘာကြောင့်သူ့ဘဝကိုမြှုပ်နှံထားလဲဆိုတဲ့အကြောင်းမျိုးဒီနေ့ဘဝဆိုတဲ့ season မှာမေးမြန်းသွားမှာဖြစ်ပါတယ်ခင်ဗျာကိုထင်လင်းအောင်မင်္ဂလာပါကိုဟုတ်ကဲ့မင်္ဂလာပါဗျာဟုတ်ကဲ့ပါဗျာအဲ့တော့ကိုဒါကျွန်တော်တို့မိသက်ကိုကိုဆိုပြီးတော့ဒါ Facebook မှာပေါ့နော်လူမှုကိန်းမှာလူသိအရန်များပါတယ် follower လည်းဒါ2သိန်းကျော်ရှိထားပါတယ်2သိန်း3000ကျော်ပေါ့နော်အဲ့တော့အကိုကိုဒါမျိုးမိသက်ကိုကိုဆိုပြီးတော့လူမှုကိန်းမှာပေါ့နော်ကိုထင်လင်းအောင်စပြီးတော့တည်ခဲ့တဲ့အဖြစ်အပျက်လေးပေါ့အဲ့ဒါလေးကိုပရိသတ်တွေနည်းနည်းတော့ပြန်ပြီးတော့ပြောပြပါလားကိုဟုတ်ဟောကျွန်တော်တို့ကတော့ဒီ2003 2004လောက်ထဲကဒီ Brighter စလုပ်တာပေါ့နော်ဒီစီးဇန်1နဲ့အရန်မိသက်ဘောစလုပ်တယ်Facebook ကိုသုံးတက်တာတော့ကျွန်တော်2015မှာစသုံးတက်တယ်ပေါ့ဟုတ်ကဲ့အမရေကကျွန်တော်မျိုးကမင်္ဂလာလိုမျိုးနေရပြည်သူတွေကတော့အဲ့ထက်ကတော့ဒီထင်လင်းအောင်မိသက်ကိုကိုအကောင့်တော့တည်ကြတယ်ပေါ့အဲ့ထက်ကလည်းကျွန်တော်တို့ဟိုဒီအရင်ကနောက်တစ်ချက်ကဘယ်မှာပို့ပြီးတော့တည်သွားခဲ့လဲဆိုတော့အဲကျွန်တော်တို့ကဒီပိုင်ရှင်မဲ့ပုပ်ပွားနေတဲ့အလောင်းတွေတည်တာတွေတို့ဟုတ်ကဲ့အကူညီပေးတာတွေပေါ့နော်အဲ့ဒါမျိုးနယ်မယွေးပေါ့နော်အကူညီတောင်းတဲ့နေရာတိုင်းအကူညီပေးတာတွေတို့တော့ဒီမြန်နိုးဆိုတဲ့ကလေးမလေးပေါ့နော်သူ့ကိုကျွန်တော်တို့ဒီမျိုးမှာအဲမျက်စိလေလမ်းမနေတဲ့အချိန်မှာကျွန်တော်တို့တက်ဖွဲ့ကဆောင်းလျှောက်ပြီးတော့သူ့အိမ်ကိုပြန်လိုက်ပို့ပြီးတော့ပေါ့ဟုတ်ကဲ့ပြန်လိုက်ပို့ပြီးတဲ့အချိန်မှာအမှလူတော်တော်များများကျွန်တော်တို့ပလဲရံပြီးတဲ့တက်ဖွဲ့ကိုပို့ပြီးတော့တိလာတာပါခင်ဗျဟုတ်အော်ဟုတ်ကဲ့ဗျာနော်အဲ့တော့ကျွန်တော်မှတ်မိပါတယ်အဲ့ဒီအဖိုင်လေးဆိုလို့ရှိရင်ကောင်းမလေးတယောက်တည်းမျက်စိလမ်းမနေတော့ကိုတို့အိမ်အပေါ်အထိပေါ့နော်ကိုသွားပြီးတော့ပို့ပေးခဲ့တာအားလေးတရားမှတ်မှတ်ရရှိရဲ့အဲ့နောက်ပိုင်းမှာလည်းတောက်လျှောက်ဆိုလို့ဒါကိုယ့်ရဲ့ Facebook page မှာလည်းဒီတခြားလူတွေအနေဖြစ်နေတဲ့အချိန်တွေဥမာဟိုမွေအိမ်ထဲဝင်တာအစားကိုတို့တက်ဖွဲ့ဝင်နေသွားပြီးတော့ကူညီရလဲတွေ့ရပါတယ်ဗျာနော်ဟုတ်ကဲ့ဗျာဟုတ်ကဲ့ဗျာအဲ့တော့အကိုကဒီမင်္ဂလာရုံမှာရှိရဲ့ပလဲမျိုးသိရဲ့ပေါ့နော်ဒီအရန်မိသက်တက်ဖွဲ့ဝင်တယောက်ပေါ့အဲ့တော့ဒီလိုမျိုးအရန်မိသက်တက်ဖွဲ့ဝင်တယောက်ဖြစ်လာခဲ့တဲ့အကြောင်းပေါ့အဲ့ဒါလည်းနည်းနည်းလောက်ပရိသတ်တွေတယောက်ပြန်ပြောပြပါလားကိုဟုတ်ကဲ့ပြောရတော့အများကြီးပေါ့နော်အရှိကြီးပါပဲကျွန်တော်တို့ကတော့ဟိုအဖေကမွေးထုတ်ပေးထားတာညီကို2ယောက်ပေါ့ကျွန်တော်အကြီးဆုံးပေါ့ဟုတ်ကဲ့ကျွန်တော်တို့မျိုးမှာဒီအဲ့ချိန်တော့က2000ခုနှစ်လောက်မှာကအရန်မိသက်တက်ဖွဲ့မရှိဘူးပြဟုတ်မရှိတော့ကျွန်တော်တို့အဲ့ချိန်ကတက္ကသိုလ်တက်တဲ့အချိန်ပေါ့နော်2002မှာတက္ကသိုလ်တက်တော့ရက်ွက်ထဲမှာအရန်မိသက်ဖွဲ့မယ်ပေါ့ဟုတ်ကဲ့အရန်မိသက်ဖွဲ့မယ်ဆိုတော့တောင်းတော့အရန်မိသက်ကိုမလုပ်ချင်ကြဘူးလေအဲ့ချိန်ကအရန်မိသက်ဆိုတာလည်းကျွန်တော်တို့နွမ်းနွမ်းဖက်ဖက်အဖွဲ့ကြီးလေးတစ်ခုဖြစ်နေတာပေါ့အဲဒီပြည်သူရဲ့အနီးကပ်ဆုံးရှိနေတဲ့ကိုညီမှုတက်ဖွဲ့လေးတစ်ခုဖြစ်ပေမဲ့ထိရောက်မှုတိတ်မရှိဘူးပေါ့နော်ဟုတ်ကဲ့အဲတော့ထောက်ပံ့မှုအားလည်းနည်းတာပေါ့နော်အဲကိုစိတ်ကိုစားကိုယူနီဖောင်းလေးကိုဝယ်ဝတ်ပြီးတော့အဲအားလုံးဝါသနာအရလုံးကြရတာဆိုတော့လေအဲအချိန်မှာကျွန်တော်တို့ဒီရက်ွက်ကနေအရင်မိသက်စဖွဲ့တော့ကျွန်တော်လုံးမဲ့လို့မရှိဘူးဗျမရှိတော့အဲ့ဒါနဲ့ကျွန်တော်လုတ်တော့ပေါ့ကျွန်တော်လို့တော့ကျွန်တော်နဲ့အတူတူစိတ်တူကိုလူညီကို10ယောက်လောက်ကရက်ွက်ထဲကလူငယ်တွေပေါ့ပါလာတယ်ပါလာတယ်ငကိုတွေကလည်းကျွန်တော်တို့ကအဖေကအဲ့လိုမျိုးအဖေကလည်းစစ်မှုရန်အောင်တယောက်ဆိုတော့လေရက်ွက်ထဲမှာကျွန်တော်တို့တခုခုဖြစ်တာနဲ့အဲ့လိုမျိုးမီးရင်ထင်းရင်ဆိုကိုရီးယားရှေ့ဆုံးပါပေါ့နော်ငယ်ပေမဲ့လည်းအဖေကလည်းအဲ့လိုမျိုးရန်အရှိကရက်ွက်ထဲအလုပ်လုပ်ခဲ့တယ်ပေါ့အဲ့လုပ်ပြီးခဲ့တယ်ဆိုတော့ကိုရီးယားလည်းအဖေနဲ့အတူတူအဲ့လိုမျိုးလုံရင်းလုံရင်းနဲ့ဒီရက်ွက်ထဲမှာအဲ့လိုမျိုးတာရေးနိုင်ပဲဖြစ်ဖြစ်အဲ့လိုမျိုးမီးရင်ထင်းရင်ပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ညီကို2ယောက်လုံးပေါ့အဲအနေနဲ့ကျွန်တော်တို့စလို့ဖြစ်ခဲ့ကြတာပေါ့ဖြစ်ခဲ့ရနေပြီးတော့မှတဖြည်းဖြည်းနဲ့စူးစမ်းပြီးတော့မှဒီ play ရန်မိသက်တက်ဖွဲ့ကိုကျွန်တော်တို့အကောင်းဆုံးဖြစ်အောင်ကျွန်တော်တို့ဒီတက်ဖွဲ့ဝင်ညီကိုတွေနဲ့စူးစမ်းဖြစ်ခဲ့တယ်ပေါ့ဟုတ်အော်ဟုတ်ကဲ့အဲ့ဒါဆို10နှစ်လောက်တော့ရှိသွားပြီနော်ကိုအဲကျွန်တော်15နှစ်ကျော်သွားပြီ15နှစ်ကျော်ဟုတ်ကဲ့တော်တော်ကြာသွားပြီနော်ဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာနော်အဲ့တော့အကိုကဒီစေတနာဝန်ထမ်းတယောက်ပေါ့နော်ကျွန်တော်ပွင့်လင်းပြောလို့ရှိရင်ဒါအရန်မိသက်တက်ဖွဲ့ဆိုတာကျွန်တော်ဟိုတကယ်တချို့ကြောင့်နားမလဲဘူးပေါ့နော်ဒါကဟိုလားကရတဲ့အလုပ်မဟုတ်ဘူးပေါ့နော်ကျွန်တော်ဒါကိုယ့်ရဲ့စိတ်ဓာတ်နဲ့ဒါ pride သဘောမျိုးလုပ်ရတာဆိုတော့အဲ့တော့ဒါမျိုးကိုယ့်ရဲ့ကိုယ်ပိုင်ချိန်တွေကိုပေးပြီးတော့ကိုယ်အနေနဲ့ဒါလူများကိုကူညီဖို့ဆိုတာတော်တော်မလွယ်တဲ့ကိစ္စပါအဲ့တော့ဘာလို့မျိုးဒီလိုမျိုး live မျိုးပေါ့နော်ကိုယ်အနေနဲ့ရွေးချယ်တာလဲအဲ့ဒါလေးလဲပရိသတ်တွေနည်းလောက်ပြောပြအောင်လားကိုဟောဒီတခုတော့ဘို့ကျွန်တော်ဒီအလုပ်တွေစလုပ်ဖြစ်ခဲ့တော့ကျွန်တော်လည်းဒီဘာသာတရားတော့ယုံကြည်မှုရှိရလေ။ဟုတ်ကဲ့။ကျွန်တော်ဗုဒ္ဓဘာသာဝင်တယောက်ဖြစ်နေတယ်ဆိုတော့အဲကျွန်တော်တို့ကိုးကွယ်တဲ့ဘုန်းကြီးတွေရှိတယ်။ကျွန်တော်ဆရာဘုန်းကြီးတွေရှိတယ်ပေါ့နော်။အဲတော့ဒီလှုပ်တက်ခဲ့တဲ့အချိန်မှာဒီအဓိကတော့ကျွန်တော်တို့မျိုးမှာဆိုလို့ရှိရင်တော့အောက်ခြေလူတန်းစားပေါ့။လက်လို့လက်စားဘဝတွေပေါ့။အဲဘဝတွေကသူတို့အကူညီလိုတဲ့အချိန်ညာလို့ရှိရင်ကျွန်တော်ရှိ ਉ ကျွန်တော်တော့ဈေးရောင်းလေဗျ။ဟုတ်ကဲ့။အဲအချိန်ကကျွန်တော်ဈေးရောင်းတယ်ပေါ့။အဲအချိန်ကကျွန်တော်ကဘလဲမျိုးတင်မှာကျွန်တော်တက္ကသိုလ်ကျောင်းတက်ရင်းနဲ့ကျွန်တော်ခွေဆိုင်လေးဖွင့်တယ်ပေါ့။အဲအချိန်မှာဒီလည်းလို့လည်းစားဘဝတွေကသူတို့အကူညီလိုလာလို့ရှိရင်ကျွန်တော်ယူလာပြီးအကူညီတောင်းတယ်အကူညီတောင်းတယ်သူတို့အကူညီလေးတွေကျွန်တော်ပေးပြတယ်ပေါ့နော်
ပြည့်ပြည့်တယ်နောက်တော့ဒီဒုက္ခရောက်တဲ့လူတိုင်းကိုလည်းကျွန်တော်တို့ကူညီပြည့်တယ်ပေါ့ကူညီပြည့်နေတဲ့တဖြည်းဖြည်းနဲ့ကဒီအလုပ်ကဩဒီတစ်ဖက်မှာကျွန်တော်ကဟိုဒီဖွဲ့စည်းတိုးတက်ဖို့အတွက်ကိုလည်းကျွန်တော်တို့ဒါစီလုပ်ငန်းတွေအလုပ်တွေလုပ်ရတယ်ပေါ့နော်အလုပ်တွေလုပ်ရတယ်ကိုဒီတပ်ဖွဲ့ဝင်ကြီးကိုတွေအတွက်လည်းအဲဒီ uniform တွေဆင်မြန်းတာဆိုကိုကခေါင်းဆောင်တယောက်ဖြစ်သွားတော့လीဟုတ်ကဲ့အကုန်လုံးကျွန်တော်စူးစမ်းခဲ့ရတယ်ပေါ့စူးစမ်းခဲ့ရတယ်ဒါပေမဲ့အဲ့မှာကျွန်တော်တို့တွေးမိနေတာဒီလူတယောက်ကိုကျွန်တော်တို့ဒုက္ခရောက်နေတဲ့အချိန်မှာကူညီလိုက်ရင်ကျွန်တော်တို့ဗမာလူမျိုးတွေရဲ့ဒါဖျားဟောခဲ့တဲ့မူအရာကတော့အများကြီးပေါ့နော်ဒီစေတနာကောင်းရဲ့ကံကောင်းတယ်ပေါ့ဟုတ်ကဲ့ဒီဒုက္ခရောက်နေတဲ့လူနောက်ဆုံးဒီကျွန်တော်တို့တကြီးရော်တွေဒါကျွန်တော်တို့လမ်းဘေးမှာဒုက္ခရောက်နေတဲ့အချိန်ကျွန်တော်တို့ကူညီလိုက်တယ်ကိုညီလိုက်တဲ့အချိန်ကြလို့ရှိရင်ဒီလူတယောက်ရဲ့အသက်ကတည်ငါအတွင်းမှာပေါ့ကျွန်တော်တို့လည်းရေရှည်စောင့်ရှောက်မှုဆိုတာကလည်းအရန်မီတက်တဲ့ဖွဲ့ဆိုတော့ကျွန်တော်တို့လည်းစေစားဝင်နှန်းဆိုတော့ရေရှည်ကြီးရတော့မလွယ်ဘူးပေါ့နော်တည်ငါမှာဒီလူတယောက်ရဲ့အသက်မဆုံးရှုံးအောင်ကျွန်တော်တို့ကယ်မယ်အဲအဲ့လိုပေါ့နော်ချမ်းမကြီးမကောင်းရင်ကျွန်တော်တို့ဆေးကုပေးမယ်ဆေးရုံတင်မယ်ဆေးကုပေးမယ်ပြီးလို့ရှိရင်တော့ဒီသက်ဆိုင်ရာဘိုးဘိုင်းတိုင်းပဲကျွန်တော်တို့ပို့မယ်ပေါ့အဲအဲ့တော့လုံရင်းလုံရင်းတွေတော့တဖြည်းဖြည်းပေါ့နော်ငကူတွေကလည်းဟိုဝါသနာကလည်းပါတယ်ဗျအဲ့လိုအများကိုကူညီနေရရင်ကိုကျွန်တော်တို့ကကျေနပ်နေတာပေါ့နော်အဲအဲ့လိုမျိုးဟိုအခုဒီတစ်ခုကိုကျွန်တော်တို့ဒီအကောင့်လေးနာမည်ကြီးလာရယ်ဆိုတော့ဒီဗီဒီယိုဖိုင်လေးတွေဆိုတော့လည်းကျွန်တော်တို့ကအမှတ်တမ်းပေါ့နော်ကျွန်တော်တို့ဘဝမှာအဲကျွန်တော်တို့ပင်ပန်းနေတဲ့အချိန်လေးကျွန်တော်တို့ဒီနောက်ထပ်တစ်ခုကိုအားမွေးတဲ့အချိန်မှာကျွန်တော်တို့ဒီကူညီခဲ့တဲ့ဗီဒီယိုဖိုင်လေးတွေကိုကြည့်ကြည့်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့အားမွေးတယ်ပေါ့ဟုတ်ကဲ့အဲ့ဒီတော့ဒီရံပြီးတဲ့ဘဝမှာပဲကျွန်တော်တို့ဘဝတည်ဆုံးတဲ့အထိတော့ဒီသူအကျိုးကိုကျွန်တော်စေတနာဝန်ထမ်းဘဝနဲ့အကျိုးပြုဖို့အတွက်တော့ကျွန်တော်တို့ရှိမှန်းချက်ထားတာပါလေဗျဟုတ်ဟုတ်ကဲ့ဗျာเนาะတကယ်လည်းဟိုလေးစားဖို့ကောင်းပါတယ်ဘာလို့ဆိုတော့ဟိုကို့အချိန်နေအားလုံးပေးပြီးတော့အများပြည်သူတွေလုပ်ဖို့ဆိုတာမလွယ်ပါဘူးဒီကြားထဲမှာမှဒါအကူရိုးဆိုလို့ရှိရင်ရံမီတက်တက်ဖွဲ့ဆိုတော့အသက်အနေနဲ့တခါလေးကြုံရနိုင်တဲ့ကိစ္စမျိုးလည်းရှိရည်လीเนาะဟုတ်ကဲ့ပါဗျာဟုတ်ကဲ့ဗျာအဲ့တော့အကို့အနေနဲ့ဒီရံမီတက်တက်ဖွဲ့ဝင်တယောက်အနေနဲ့ပေါ့เนาะဒါကြုံမှုရဲ့မိလောင်မြင်တွေ့ကြုံနေလည်းရှိမယ်လို့ထင်ပါတယ်အဲ့တော့အကိုခက်ခက်ခဲနဲ့ဒီအမှတ်ရနေရဲ့မိလောင်မြင်တွေ့ကြုံနေတခုလောက်ပေါ့เนาะဒါပရိသတ်တွေကိုသူတို့မြင်တာလို့ပြောပြပေးပါလားကိုဟုတ်ဟုတ်ကဲ့ကျွန်တော်ဒီမင်္ဂလာဆေးမီးလောင်မြေပေါ့နော်ဟုတ်ကဲ့မင်္ဂလာမီးလောင်မြေမှာကျွန်တော်မီးသက်ကားလေးတစ်စီးကိုမန်လာမင်းရွှင်ဆက်ကြတယ်ပေါ့နော်ဟုတ်ကဲ့အဲသူတို့ရဲ့လှူဒန်းမှုကြောင့်ဒါကျွန်တော်ကျေးဇူးရှိတဲ့ဒါဟိုသားလှူရှင်နေပါပါနော်ကျွန်တော်ပလဲမျိုးတဲ့အရန်မီးသက်တက်ဖွဲ့ရဲ့ပလဲမျိုးတဲ့အတွက်ကောမင်္ဂလာလိုမျိုးနဲ့အတွက်ကောတကယ်ကျေးဇူးရှိတဲ့လူတွေပါအဲမှာကျွန်တော်မီးသက်ကားလေးရသွားတော့အဲကျွန်တော်တို့နောက်ထပ်စွန့်စားမှုတွေကိုထပ်လုပ်ဖို့တွေကျွန်တော်တို့ပြင်ဆင်လာကြတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်အရန်ဝါသနာပါတော့အဲ့ဒီမှာမင်္ဂလာဆေးမီးလောင်မြေမှာကျွန်တော်တို့ဒီရောက်တယ်ပေါ့သွားပြီးတော့ကုညီနှိမ့်တက်တယ်ပေါ့အဲ့ဒီမှာမိကအိုးအမြင့်ဆုံးနေရာမှာလောင်နေတယ်ပေါ့နော်မိကလူတွေရဲ့ခေါင်းပေါ်ကိုရောက်နေတယ်ဟုတ်ကဲ့အဲ့ဒီအောက်မှာတက်တယ်ပေါ့နော်အဲ့ဒီမှာဒီမိရဲ့အပူချိန်ကတော်တော်လေးဟိုမှာဒီသူ့ရဲ့လမ်းကားလမ်းမမှာရှိနေတဲ့အချိန်မှာဟိုမှာအပေါ်မှာလောင်လိုက်တဲ့မိကအောက်ကမှာရှိနေတဲ့မိသက်သမားတွေရဲ့ဒီမျက်ခုံးမွေးတို့မျက်ထောင်မွေးတို့ကအစမိဟက်တယ်ပေါ့နော်အောက်ဒီအပူချိန်ပြင်းနေဗျအဲ့ဒီမှာပောက်ကွဲမှုတွေရှိတယ်ဂက်ဆိုးတွေပေါက်တာလားတော့မသိပါဘူးနော်အဲ့ပေါ်မှာ support အောင်ရှိတော့အဲ့လိုမျိုးဒီမှာဒီမြန်မာနိုင်ငံမီးသက်တဖွဲ့နဲ့အတူတူဒီစင်သားဝင်တဲ့အရန်မီးသက်တွေရောပေါ့နော်ကျွန်တော်တို့ရောပေါ့အဲ့ချိန်မှာဝိုင်းပြီးတော့ညှိညာတယ်ပေါ့ဟုတ်ကဲ့ညှိညာတယ်အဲ့ချိန်အင်ကာတော့ဒါရန်လေကျွန်တော်တို့ဟိုဘယ်လိုမလဲဒီတာဝန်ကြားတဲ့ခေါင်းဆောင်ပိုင်းတွေရာလဲနော်ဒီတော့မှညှိသက်နေတဲ့တဖွဲ့ဝင်တွေကိုအားပေးတယ်ပေါ့နော်သူတို့ကိုယ်တိုင်လည်းရှေ့ရနေပြီးတော့မှရဲဝန်ညှိသက်လာရင်လည်းတွေ့ရတယ်ပေါ့နော်အဲ့အဲ့လိုမျိုးနေရာမှာဆိုကျွန်တော်တို့ဒီတော်တော်လေးကိုအချိန်ကြာအောင်ဒီမီးကိုကျွန်တော်တို့နှိမ့်တက်တယ်ပေါ့နော်ဟုတ်ညင်တာလေးကျွန်တော်အမှတ်တရလေးပေါ့နော်ဒီကျွန်တော်တို့ထိမင်းအမိုက်ပုံပေါ့အဲအားလုံးသိတဲ့အတိုင်းပဲဒီထိမင်းအမိုက်ပုံမှာလေဒါကျွန်တော်တို့အတွက်ဒါအမှတ်ရစရာမီးလောင်မြင်လေးပေါ့ခင်ဗျာဟုတ်ဩဟုတ်ကဲ့ဗျာနော်အဲ့ရောလေတော်လေးကိုပင်မန်းမယ်ထင်တယ်ဘာလို့ဆိုတော့ဟိုသူကအောက်ဆီဂျင်နဲ့လုံတော့မရအောင်နော်အဲ့ရောဆိုနော်တော်လေးခက်ခဲခဲပဲအဲ့တော့သိကျင်တာလေးကိုထင်လေးအောင်ရဲ့အဲ့လိုငယ်အိမ်မက်ကောဘာလဲကိုကိုကအဲ့လိုမျိုးဒီအရန်မီသက်တဖွက်ဝင်တယောက်ပရိုက်တာတမားတယောက်လို့ကြီးလာရင်ကိုကိုဖြစ်မယ်လို့အဲ့လိုထင်မိလားငငယ်တော့ကျွန်တော်ကစေတန်းအောင်တဲ့အချိန်ကဝါသနာပါတာတော့ဒီစစ်ဖို့ပေါ့နော်ဟုတ်ဖေးရတယ်စစ်သားဆိုတော့လေအော်ဟုတ်ကဲ့စစ်ဖို့ကျွန်တော်ဝါသနာပါတယ်အခုလက်ရှိလေကျွန်တော်ညီလေးကတက်မှာအရာရှိဖြစ်နေပါပြီဟုတ်ကဲ့အဲဆိုတော့ဝါသနာပါတယ်နောက်တော့ကျွန်တော်အဓိကအဲ့လိုဓာတ်ကင်ပြီးတော့ရှေ့ရနေတော်လိုင်းဘရိတ်ရှောက်တာပေါ့ဗျာတမတော်နေတယ်ပါအဲ့လိုရှောက်တော့ကျွန်တော်အယံဝါသနာပါတယ်အိမ်မှာလည်းကျွန်တော်ငယ်ဘဝတည်းကကျွန်တော်ယူခဲ့တော့ပေါ့ဟုတ်ဒါပေမဲ့အကြောင်းအကြောင်းကြောင့်ကျွန်တော်ဆင်းရဲအောင်ပြီးတဲ့အချိန်မှာဖြေခွင့်မရဘူးပေါ့ဟုတ်ဖြေခွင့်မရတဲ့အချိန်မှာပဲဒီစဉ်းစားဝင်တဲ့အယံမိသက်ဘဝဖြစ်တယ်ပေါ့နော်ဖြစ်တယ်တော့ရောက်လာခဲ့တဲ့အချိန်မှာကျွန်တော်ဒီလူဘဝမှာလူဖြစ်ရတဲ့အခိုက်အတန့်မှာဒီလိုတစ်ခုကကျွန်တော်မိမိလှုပ်ချင်တဲ့ဆန္ဒရေဟိုဘဝကအကျိုးအကြောင်းပါလာခဲ့တဲ့အရာလေးတွေစုံကြတယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ဒီဟာကြီးကိုကျွန်တော်ဟိုအရန်ပြင်ပန်းနေလူရောစိတ်ရောငွေရောပေါ့နော်ကျွန်တော်တို့က
အဲကျွန်တော်အားဆုံးခွန်ဆိုင်ထည့်ပြီးတော့အကျိုးပြုနေတဲ့အချိန်မှာဟိုခါကြတော့လေကျွန်တော်တို့စိတ်သက်ကြတဲ့အပိုင်းလေးလေရှိခဲ့ဗျာဒါပေါ့စိတ်သက်ကြတယ်ရှိတယ်အဲကြလို့ရှိရင်တော့ဟိုကျွန်တော်တို့ဒီကူညီခဲ့တဲ့ဗီဒီယိုဖိုင်တွေတော့အများဆုံးပြန်ကြည့်ပါတယ်အပြန်ကြည့်ပြီးတော့ကျွန်တော်အပြန်မွေးရတယ်ဗောနော်ဟိုဝါသနာတစ်ခုလည်းဖြစ်သွားတာဗောနော်အများအတွက်ကိုကျွန်တော်ရန်စွန့်စားခ
จังเกมาหมอบ่โอเคอ่าพี่มีตาทุกด้วยอภิรู้มีรู้ด้วยจังเกมาหาดิอ่าสรุปมวยถูกทาได้ตาเดียวก็เหมียด้วยดูกุญญินเนี่ยสงชุมว่าจะกုံลีด้วยจังเกมาบ่ครับအဲကျွန်တော်တို့ရဲ့ဒီကျွန်တော်တို့နေအရင်မိသက်တွေမဟုတ်ပါဘူးကျွန်တော်နိုင်ငံမှာရှိတဲ့စေနာဝန်ထမ်းတွေရဲ့ဒါဘဝလေးတွေပါပဲဗောနော်ကျွန်တော်တောင်ထဲလည်းမဟုတ်ပါဘူးအားလုံးတော့ဒီလိုတူညီတဲ့ဘဝလေးတွေရှိကြပါတယ်ဟုတ်ကဲ့ဗျာနော်ဟုတ်ကဲ့ပါတကယ်လေးစားဖို့ကောင်းပါတယ်ကိုခံယူချက်ကိုသိရတာဗောနော်နောက်ထပ်သိချင်တာကကျွန်တော်တို့ဒီမိသက်တပ်ဖွဲ့ဝင်တယောက်ကဗောနော်ကျွန်တော်တို့ဒီဆုံးဖြတ်ချက်တစ်ခုကိုဆိုလို့ရှိရင်သူကအချိန်တိုတွင်းမှာသူအမှန်ဆုံးနဲ့အမြန်ဆုံးဗောနော်ခြားနိုင်မှုလိုတယ်ပြီးတော့တခြားရည်သွေးတွေလည်းအများကြီးဒါလိုအပ်ပါတယ်ကျွန်တော်တို့မသိရလည်းအများကြီးဗောနော်အဲ့တော့မိသက်သမားတယောက်ဖြစ်ဖို့ဒါလိုအပ်ချက်တွေအဓိကလိုအပ်ချက်တွေကိုလည်းဗောနော်အကိုမြင်မိသလောက်လေးဒါလူငယ်သိအောင်ပြောပြပါအောင်နော်အကိုမိသက်တဲ့အခုလက်ရှိမှာကျွန်တော်တို့နိုင်ငံမှာကမိသက်ကတော့ကျွန်တော်တို့ဒီနော်တန်တေမိသက်တပ်ဖွဲ့ရဲ့ညံမိသက်တပ်ဖွဲ့ရဲ့တီးသန့်မိသက်တပ်ဖွဲ့ရဲ့ပေါ့နော်ဟုတ်ကဲ့သုံးဖွဲ့ရှိတယ်ပေါ့အကုန်လုံးတော့ဒီကျွန်တော်တို့ရှောက်တဲ့လမ်းကတော့အတူတူပါပဲဟုတ်ကဲ့ခင်ဗျာကျွန်တော်တို့ဒီသွားနေတဲ့လမ်းကြောင်းတော့အတူတူပဲပေါ့နော်ဒီကပြည်သူလူထုဒါဘေးရန်တွေကင်းရှင်းပေါ့နော်အခုနောက်ပိုင်းမှာခင်မီဖွံ့ဖြိုးတိုးတက်လာတာနဲ့အမျှညီမတို့ဒီမိသက်တပ်ဖွဲ့ကြီးကခင်မီတဲ့ပစ္စည်းသုံးဆောင်နေပေါ့နော်အဲကျွန်တော်တို့ဒီသုံးပြပြီးတော့ပြည်သူလူထုရဲ့တော်ဝင်စီစဉ်ကိုကာကွယ်နေကြတာလေဒါအားလုံးမြင်တွေ့ရမှာပါအခုဆိုလို့ရှိရင်ပေါ့နော်မိသက်သမားတယောက်ကတော့ဒီအဓိကတော့ဆုံးဖြတ်ချက်ခုနကပြောလိုက်တဲ့အချိန်ပါပေါ့နော်ဒီဒီကြုံလာမဲ့အရာကမီးလောင်မြင်ဆိုတာကကျွန်တော်တို့ကဟိုကြိုပြီးတော့မသိနိုင်ဘူးလေကြိုပြီးတော့လည်းမမြင်နိုင်ဘူးပေါ့နော်တော့ဒီအေရီယာတစ်ခုမှာမီးလောင်နေအဲဒီမှာဂိုဒေါင်တစ်လုံးပဲဖြစ်ဖြစ်ဆက်ရုံတစ်လုံးပဲမီးလောင်နေဆိုတဲ့အချိန်မှာဒီရဲ့အတွင်းထဲမှာဘာပစ္စည်းတွေတူလောင်ထားတယ်ဘယ်နေရာမှာဘာရှိတယ်ဆိုတာကမိသက်သမားတွေမသိနိုင်ပါဘူးအဲ့တော့ဒီထဲမှာတစ်ခုခုပေါက်ကွဲမှုတစ်ခုခုဖြစ်ခဲ့လို့ရှင်ဒါမိသက်တပ်ဖွဲ့တွေထိခိုက်တာတွေလည်းအခုကြားမှာပါဟုတ်ကဲ့ခင်ဗျာအဲ့တော့เนาะအဲ့တော့ဒီရှေ့မှာဒီကျွန်တော်တို့မြန်မာနိုင်ငံမိသက်တပ်ဖွဲ့ပေါ့တော့ဒီကျွန်တော်တို့အရန်တွေကတော့ဒါဒီတင်တိုင်းပိုင်းဆိုင်ရာတို့နိုင်ငံခြားကိုလွှတ်ပြီးတော့ပြည်ညာတော်တင်သွားတော့ပေါ့တော့ဒီအရန်ကတော့စဉ်းစားဝင်နှန်းဆိုတော့နေပါတယ်အဲ့ဒီလက်ရှိကတန်နေမိသက်ကကျွန်တော်ရဲ့ညီနောင်တွေကတော့သွားပြီးတော့လေ့လာရများပါတယ်သူတို့တွေလည်းကျွန်တော်တို့ကိုပြန်လဲပြီးပို့ချရတယ်ပေါ့နော်အဓိကတော့မိသက်သမားတယောက်ကတော့မယ်နိုင်ငံမှာပဲဖြစ်ကျွန်တော်မြန်မာနိုင်ငံမှာဖြစ်ပေါ့ဒီကဘာမှာပဲဖြစ်ဖြစ်ပေါ့အဓိကတော့ဟိုလေ့ကျင့်မှုကအဓိကတက်လုံတက်လုံကောင်းရမယ်ပေါ့နော်တက်လုံကောင်းရမယ်အဲ့တော့ဒီမီးလောင်မီဆိုတဲ့ကတော့ဘလောက်ပဲအတွေ့အကြုံရှိတယ်မိသက်သမားပဲဖြစ်ဖြစ်ကတော့အကုန်လုံးကတော့စိုးရင်စိမ့်တယ်ပေါ့နော်စိုးရင်စိမ့်ဆိုတာကဟိုဒီခေါင်းဆောင်တယောက်ဖြစ်နေတဲ့လူတွေကပို့ပြီးတော့စိုးရိမ်နေများပါလိမ့်မယ်အာဒီကိုတက်ဖွဲ့ဝင်ကိုကြည့်ရတာတမျိုးရှေ့မှာရှိနေတဲ့ပြည်သူကိုကယ်ရတာတမျိုးပေါ့နော်ဒီကကိုတက်ဖွဲ့ဝင်အန်ဒီဖြစ်မှလည်းစိုးရိမ်ရတယ်ဒီရှေ့မှာကိုအကူညီကယ်တင်နေတဲ့ပြည်သူတယောက်ရဲ့အန်ဒီရေပေါ့နော်တော့ဒီစိတ်ုံနေုံတွေကိုဝင်လိုက်ပြီဆိုတော့လည်းဘယ်ဟာနေဘာပြိုကြမယ်မမြင်နိုင်တဲ့အရာတွေကအများကြီးရှိတယ်လေကျွန်တော်မိကုန်းငွေတွေရှားမှာကဟိုမမြင်နိုင်တဲ့အရာတွေကအဲ့ချိန်မှာကမိသက်သမားတယောက်ရဲ့ဘဝကခဏလေးနဲ့အချင်းလို့ရမှာထိခိုက်မှုလည်းမြန်ဆန်သွားနိုင်တယ်လို့အသက်အန္တရာယ်အတွက်ကလည်းအန္တရာယ်ရှိမှုကလည်းမြန်ဆန်သွားနိုင်တဲ့အရာတွေကတော့ကျွန်တော်တို့ကြုံတွေ့နေရတယ်ပေါ့နော်ဟုတ်ကဲ့အဲ့လိုမျိုးရှိပါတယ်ဟုတ်ဟုတ်ကဲ့ပါကိုနော်အဲ့တော့ကိုထင်းလင်းအောင်တို့ကဒါအရန်မိသက်တပ်ဖွဲ့ဝင်တယောက်အနေနဲ့ဒါမိသက်လုပ်ငန်းတွေလုပ်ကင်နေရပြင်ပေါ့နော်အဓိကအာကိုဆိုလို့ရှိရင်အမြဲတမ်းအကူအညီလိုအပ်နေတဲ့ပြည်သူတွေကိုလည်းဒါချိန်မြွေးပေါ့နော်ဒါကိုတပ်ဖွဲ့ဝင်တွေနဲ့နေရာမြွေးသွားရောက်ကူညီနေရလဲဒါကိုရဲ့ Facebook ပေါ်မှာကျွန်တော်တွေ့ရပါတယ်အဲ့တော့ဘလို့ကိစ္စမျိုးတွေကိုပြည်သူတွေအနေနဲ့ဒါကိုတို့ဒီအရန်မိသက်တပ်ဖွဲ့တွေကိုပေါ့နော်ဆက်သွယ်ပြီးတော့ကူညီတောင်းကြတာများလဲကျွန်တော်မြင်တော့အိမ်ထဲမွေးဝင်တာအစားတို့အကူတို့အကူကြီးနဲ့ခေါ်ကြတာလဲတွေ့ရဟုတ်အဲ့ငါတွေကကျွန်တော်တို့ဒီ2005လောက်ထဲရဗျအရန်မိသက်ကလေသူအဓိကကတော့ဒီတနင်္ဂနွေလုံးမှာရှိတဲ့အရန်မိသက်ဆိုတာကဒီရက်ွက်တိုင်းမှာလည်းရှိတယ်မြို့နယ်တိုင်းမှာလည်းရှိတယ်ပေါ့နော်သူကပြည်သူတွေကပေါက်ဖွားလာတဲ့စေနာဝန်ထမ်းဟုတ်ကဲ့ခင်ဗျာစေနာဝန်ထမ်းဆိုတော့ပြည်သူကလည်းတို့ဒီအရေးကြုံလာတဲ့အချိန်ပေါ့နော်အခုညီလိုအပ်တယ်ပေါ့ချိန်တဲ့ချိန်မှာဒီအရန်မိသက်တို့ချက်ချင်းညီတို့ဆိုတာကပြည်သူနဲ့အနီးကဆုံးရှိတယ်
ရှင်ဟိုးတွေကကျွန်တော်တို့ငငယ်လေးတွေကရှိနေခဲ့တဲ့အရာတွေပေါ့နော်ဟုတ်တို့တော့အကူကြီးတောင်းရမှာဆိုပြီးတော့တည်နေတယ်ဟုတ်ကဲ့အခုလက်ရှိခင်မီလာတဲ့အများဒီ Facebook တွေပါတယ်ပေါ်လာတဲ့အများတော့ဒီ Play Me That Play Me That ဆိုတော့ဟိုပလန်ရမိသားတက်ဖွဲ့ကြီးကကျွန်တော်တို့မင်္ဂလာလိုမျိုးနယ်ကပြည်သူကတော့ကျွန်တော်တို့ချစ်တယ်ဗျာကျွန်တော်တို့မျိုးနယ်ပြည်သူကတော့ကျွန်တော်တို့မိသားစုဝင်တွေပေါ့နော်ကျွန်တော်တို့ကဒါမင်္ဂလာလိုမျိုးနယ်ထဲမှာရှိတဲ့ပလန်မျိုးတစ်ကိုအမှမျိုးနယ်ပါလေအကုန်လုံးအဲ့ဒီအဲ့ဒီမှာကျွန်တော်မျိုးနယ်မှာကကျွန်တော်ကအဲ့2005 2006လောက်ထဲကအာဒီသူအကူကြီးတောင်းလိုက်တယ်ပေါ့နော်အကူတောင်းလိုက်အိမ်ထဲမိုးဝင်တာပဲဖြစ်ဖြစ်ကြောင်ကဒီတူနန်းကျိုးမှာသူစူးကျိုးမှာကြောင်ညက်နေတာ ड़ी လို့နော်ဒီရေရင်းထဲကိုခွေးသေးကောင်ပုတ်တွေကြာနေတာ ड़ी ပေါ့နော်အဲ့လိုတွေကအစားတော့ပြီးတော့ကျွန်တော်တို့အကူကြီးတောင်းလိုက်တယ်တခါကကျွန်တော်ပြန်ချိန်ရတာပေါ့သူတို့ဒီအကူကြီးတောင်းခံမှုကဒီဟိုတပြင်းအခြားဖွဲ့စည်းနဲ့သက်ဆိုင်သလားပေါ့ဥပမာမြန်မာနိုင်ငံရဲတပ်ဖွဲ့တို့နဲ့သက်ဆိုင်လားတပြင်းအဖွဲ့စည်းနဲ့သက်ဆိုင်လားပေါ့ကျွန်တော်ပြန်တော့ချိန်ရတယ်ပေါ့နော်ဒါပေမဲ့သူတို့အကူကြီးတောင်းလိုက်တဲ့ဟာဒီမိသူမဆိုအကူကြီးပေးလို့ရတယ်ဟုတ်ပြည်သူအကူကြီးတောင်းတဲ့ဟာဒီပြည်သူဝင်နဲ့စေနာဝင်နဲ့အရင်မိသက်တယောက်တည်းမဟုတ်ဘူးအဲအကူအကူကြီးတောင်းရင်လည်းအကူပေးလို့ရတယ်ဟုတ်ကဲ့အခုအိမ်နီးနာချင်းမှာအိမ်နားမှာဥပမာကြောင်လေးတကောင်ကဒီကျွန်တော်တို့ချန်ဂျီယိုကချင်းဒီတန်ဆူဂျိုးမှာညှိနေမယ်ဆိုလို့ရှိရင်အကိုကဘင်းကအမျိုးသမီးတွေပဲနေနေမယ်အကိုကယောက်ျားသားအကိုဟိုဘက်မှာကြော်တဲ့နေနေလို့သူတို့မလုပ်တတ်တော့ဆိုရင်အကိုအကူညီလာတောင်းရင်အကိုပြေးရမှာပဲဟုတ်ကဲ့အဲကျွန်တော်လည်းထိုးနီးလကောင်းပါတော့အဲ့လိုမျိုးလေးရနေပင်းပင်းပင်းရနေကြတော့မှကျွန်တော်တို့မျိုးနယ်မှာဆိုလို့ရှိရင်တော့အဲဒီအကုံလုံးပေါ့လူတန်းစားမရွေးကပလဲရန်မိသက်တဖွဲ့ရဲ့ဖုန်းနံပါတ်ကိုစေတယ်ဗျဟုတ်သူတို့ကနေတစ်ဆင့်မင်္ဂလာရုံမှာနေတဲ့အမျိုးကမြောက်ကလာမှာရှိတဲ့အမျိုးကိုလှမ်းပေးတယ်ဗျမြောက်ကလာမှာရှိတဲ့အမျိုးကမြောက်တဘုံမှာရှိတဲ့အမျိုးကိုလှမ်းပေးတယ်ဟုတ်အဲမင်္ဂလာမှာရှိတဲ့အမျိုးကအင်းစိန်မှာရှိတဲ့အမျိုးကိုဖုန်းလဲဖုန်းနံပါတ်လှမ်းပေးတယ်ဒီတို့ဟိုဒီပေါ့အခုညီလိုလောက်ရှင်ဒီဖွဲ့စည်းလို့ချိတ်ကြည့်ပါခေါ်ကြည့်ပါเนาะကျွန်တော်ဘက်တွေဆိုဒီဆိုင်ငယ်ကယ်ရီညီကိုတွေများတယ်အဲတို့ဆိုလဲကျွန်တော်ဖုန်းနံပါတ်တွေအကုန်စေတယ်ပေါ့เนาะနောက်ဆုံးအခုကလူတိုင်းဖုန်းကင်နိုင်ပြီလေဟုတ်ဖုန်းကင်နေတော့ကျွန်တော်ဖုန်းနံပါတ်ကိုအကုန်လုံးစေတယ်ကျွန်တော်အဓိကတော့ကျွန်တော်စေသားဝင်ရန်ဆောက်လုပ်ထဲက24နိုင်ကျွန်တော်ဖွင့်ပေးထားတယ်အချို့နေရာတွေမှာအချို့နေရာထင်တော့เนาะဒီအလောင်းတွေပါတွေဒီတိတ်ဆုံးတဲ့ဟာတွေကောက်တယ်ပေါ့ဗျာအဲ့တော့ဒီမိသက်နဲ့အရင်မိသက်နဲ့မဆိုင်ဘူးပေါ့ဒါပေမဲ့ပြန်လေ့လာကြည့်လိုက်မယ်ဆိုလို့ရှိရင်ဟိုးတဲ့ကရက်ွက်ထဲမှာဟိုအဲ့လိုမျိုးအလောင်းတွေပါတွေရှိလို့ရှိရင်လည်းတကယ်လို့ခင်ဗျာဒီအဲ့ချိန်မှာကုညီခဲ့ကြတာကချက်ချီနီတို့အရင်မိသက်တွေလိုပဲလीเนาะဟုတ်ကဲ့เนาะကိုလည်းတွေ့ရမှာပါအဲ့တော့ကျွန်တော်တို့အဲ့ထဲကဆောက်လုပ်ခဲ့တာပေါ့ဆောက်လုပ်ခဲ့တော့ကျွန်တော်တို့မြို့နယ်မှာကဟိုကျွန်တော်ဒီနေအိမ်မှာတိတ်ဆုံးတဲ့ဟိုဘာတွေပါရောကျွန်တော်တို့ကတော့ဒီတည်ဆုံးသွားတဲ့အလောင်းတွေပါရောကျွန်တော်တို့မကူညီနိုင်ဘူးပေါ့နော်ကျွန်တော်နိုင်ကူညီမှုမဟုတ်ဟုတ်ကဲ့အဲ့တော့ဒီကလမ်းပေါ်မှာကားတိုက်လို့တည်ဆုံးသွားတာတို့နော်ဇေယျချိုးချန်တည်ဆုံးတာတို့ပိုင်ရှင်မဲ့ပုတ်ပွားနေတဲ့အလောင်းတွေတို့ဆိုလို့ရှိရင်ဒါရဲကေ့စ်ဖြစ်သွားတယ်အဲ့တော့ကျွန်တော်ကဒီအလောင်းကိုတည်ပြီးရင်ကျွန်တော်ပို့ရမယ့်နေရာဒီဆေးုံအဲ့တော့ကတော့ကျွန်တော်ကဘယ်ချိန်မဲ့ဖြစ်ဖြစ်ကျွန်တော်ပို့ပေးတယ်ပို့ပြီးတော့ဖြစ်တော့ဒီရွှေဘောက်ကန်ရဲတပ်ဖွဲ့တို့အဲကြောင့်မင်္ဂလာလုံးရဲတပ်ဖွဲ့တို့ဒါနှီးဆက်ရပါတော့အကုန်လုံးကဖြစ်တာနဲ့ကျွန်တော်တို့အဖွဲ့ကြီးလေးကိုအားကိုးကြတယ်ဗျ။ဟုတ်ကဲ့။အားကိုးကြတယ်။အဲကျွန်တော်လည်းတွားတယ်။တွားပြီးတော့တည်တယ်။ရေစီစာနဲ့အတူတူဒါဆေးုံမှာအလောင်းအပ်ပြီးတယ်ပေါ့။အဲတချို့တွေကဒါမိသက်နဲ့ဒီအလောင်းထည့်တာနဲ့မဆိုင်ဘူးပေါ့။အဲကျွန်တော်ပြန်ရှင်းပြထားပါတယ်။စေနာဝန်ထမ်းကဟိုကျွန်တော်တို့ယူနီဖောင်းဖွင့်ထားတာမှန်ပေမဲ့လည်းကျွန်တော်တို့ပြည်သူပါပဲ။ဟုတ်ကဲ့။ဝါသနာပါလို့ကျွန်တော်တို့ဒါလုတ်ကင်ကြတဲ့အချိန်မှာပြည်သူလူရဲ့ပြည်သူလူပဲဖြစ်ဖြစ်ပြီးအဖွဲ့ကြီးကပဲဖြစ်ဖြစ်အကူညီတောင်းခံလာရင်တော့ကျွန်တော်တို့ကတော့ဒါကူညီပေးတယ်ပေါ့နော်။အဲလိုမျိုးပိုင်းခြားနေလို့တော့ဒီခကြီးထဲမှာတော့တိတ်အစင်မပြေနိုင်ဘူးပေါ့ဟုတ်ကဲ့ခင်ဗျဟုတ်ကဲ့ခင်ဗျဟုတ်ဟုတ်ကဲ့ပါအခု Facebook ပေါ်မှာဆိုကျွန်တော်အများကြီးတွေ့ပါတယ်အဖြစ်ပြက်တွေအများကြီးလဲဒါကိုကူညီရယ်ပြီးတော့ခုနကကိုပြောလိုပဲလူတွေကတခုဖြစ်တယ်ဆိုရှင်ဒီပလဲဒီအရန်မိသက်တဖွဲ့ကိုချက်ချင်းသတိရရဆိုတော့သိတာပေါ့ဆိုတော့အခုကနေ့စဉ်နဲ့အများ activity ရှိနေအောင်เนาะအခု video file တွေတွေ့ရတဲ့ပုံတွေတွေ့ရဆိုတော့တော်တော်လေးဒါလူတွေအနေနဲ့အခုတို့တက်ဖွဲ့ကိုအားကိုးရယ်ဆိုတော့လဲဒါကျွန်တော်တွေ့ရပါတယ်အဲ့တော့ကိုတင်လေးအောင်နေနေရောဒီကိုကူညီခဲ့တဲ့ကိုတက်ဖွဲ့ဝင်နေပေါ့နော်ကူညီခဲ့တဲ့အလိုဖြစ်ပျက်တွေအများကြီးရဲ့မှာမှာအခုချိန်ဒီဒါမှမှန်ရရှိနေဖြစ်ပျက်တွေလည်းအများကြီးရှိနေမှာထင်ပါတယ်အဲ့ဒီကတစ်ခုလောက်ပေါ့နော်ပရိသတ်တွေကိုပြောပြပေးပါလားကိုဟုတ်အဲဒီပေါ့ဒီကျွန်တော်တို့တခါကြောက်လို့ရှိရင်ငမွေးချောင်းပြီးမှာပေါ့နော်ဟုတ်ကဲ့ငမွေးချောင်းပြီးဒီမှာဆိုလို့ရှိရင်မရှိမဲ့လောင်းနေကျွန်တော်ကောက်ရတယ်ပေါ့ဟုတ်ကဲ့ခင်ဗျာအဲကြောက်လို့ရှိရင်ဒီနုံးထဲမှာဗျဟုတ်တော့ဒီချောင်းဆက်ဒီမှာဆိုလို့ရှိရင်နုံးထဲမှာသူကရေကန်းချီမှာဒီကန်းချောင်းဆက်မှာလာကတ်တာပေါ့နော်ဟုတ်အဲ့တော့အဲ့မဆင်းရလို့ရှိရင်ဒီခါကြောက်လို့ရှိရင်တချို့အလောင်းတွေကဟိုဘာမှမကြုံမမှတ်မိနိုင်တော့ဘူးပေါ့နော်ဟုတ်ကဲ့ဘယ်လိုမှအသားတွေမပါတော့တာတော့အကျိုးစုတွေပဲဆန်တော့တာပေါ့အဲ့လိုမျိုးလေးတွေပေါ့အဲ့လိုမျိုးအရာတွေမှာတက်ဖွဲ့ဝင်ညီကိုတွေကကျွန်တော်ရှိကတက်ဖွဲ့ဝင်ကျောင်းမှာတက်ဖွဲ့ဝင်ရောက်90လေးရှိရဗျဟုတ်အကုန်လုံးကလည်းအဲ့လိုမျိုးညီကိုစိတ်တယ်ပေါ့နော်ဒါဒီခေါင်းဆောင်ကျွန်တော်ရဲ့ဟိုအကတော့နေဆုံးမမှုအောင်မလဲတင်းတင်းတို့လိုက်နာတယ်ဗျအဲ့လိုမျိုးလေးတွေကျွန်တော်တို့ဒါခက်ခက်ခဲခဲလောက်ရတဲ့အရာလေးတွေပေါ့
Okay. Kek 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 lawa re. No di ai utuk na pyo re ma chu lo pawar ma me ya so lo shin ni. Di ye twin ne ma khwe ya ti ni de. Mm. Ai khwe ti gon a pou nan ya. Di tiak kwa lon dro nan ni de bo no. Chama ye ya ma kaw. Ai ma sin se de ba. Sin se de a chain ma chu lo sin mo lo de chain ma chu lo tat phu win ni bo de. Aku ma sin ne. အဲကျွန်တော်ခေါင်းဆောင်တယောက်နေနဲ့တော့သူတို့ကခေါင်းဆောင်ထိခိုက်မှုမရှိစေချင်ဘူးပေါ့နော်ကျွန်တော်တပ်ဖွဲ့ဝင်ညီကိုတွေကသူတို့ဆင်းမယ်ဟောဒရီထဲမှာကကျွန်တော်တို့မှာကဟို BA ဆက်တွေအသက်ရှူတဲ့ကရိယာတွေကမရှိဘူးဗျအရင်တက်တွေဆိုတော့လေမရှိဘူးဒီဟာတွေဈေးလေးကြီးအောင်နော်ကျွန်တော်နိုင်ငံမှာဟိုအဲ့အုံဆောင်တွေကအဲ့တော့ကျွန်တော်တို့ကဒီအရင်ဆုံးဒီဖျောင်းနိုင်ပြီနဲ့စမ်းသတာဟောရှေးတော့ကျွန်တော်တို့လူကြီးတွေရှိရပြခဲ့တဲ့အတိုင်းပေါ့နော်အဲ့လိုမျိုးဖျောင်းနိုင်ပြီနဲ့စမ်းသတယ်ဒီထဲမှာအောက်ဆီဂျင်ရှိလာပေါ့အဲအောက်ဆီဂျင်ရှိနေတယ်ရှိနေတယ်ဆိုရင်ဆင်းလို့ရတယ်ပေါ့နော်အဲ့ဒီဖြောင်းနေငိမ့်ဝိုင်းတော့ဒါအောက်ဆီဂျင်ပြတ်တောက်သွားပြီပေါ့နော်ဟုတ်ကဲ့အဲ့တော့ဆိုတော့ကျွန်တော်ဆင်းနေပေါ့ဆင်းနေချိန်မှာကျွန်တော်တက်ဖို့ဝင်2ဦးဆင်းနေဗျအဲ့ချိန်မှာခွေးသိမ်ကောင်ပုံနေတူတူခွေးအရှင်တကောင်လည်းကြာနေတယ်ဩဟုတ်ခွေးသိမ်ကောင်ကြီးကတော့ပွားနေပေါ့ပုတ်ပွားနေပေါ့အဲ့လိုဝဝကြီးဖြစ်နေတော့အဲ့ဒီမှာတက်ဖို့ဝင်ကြီးကို2ယောက်ဆင်းသွားတယ်ဆင်းနေချိန်မှာကျွန်တော်တို့ကခွေးရှင်ကိုအရင်ကဲတယ်ဗျရေရင်းဆိုတဲ့သဘောသဘာဝမှာရေရင်းထဲမှာမွေလဲရှင်နေတယ်နော်ကျွန်တော်အဲ့ချိန်ကဆင်းနေချိန်မှာမိုးချုံနေပြီမိုးချုံနေပြီမိုးချုံနေဖြစ်တဲ့ရေရင်းတွေကျွန်တော်မီးထိုးပေးထားရတယ်ပေါ့နော်ဒါပေမဲ့အတွင်းထဲမှာထွက်လာမယ်အန်နေရေကကျွန်တော်တို့မမြင်နိုင်ဘူးဘယ်မူထွက်လာမယ်ဆိုတော့လည်းမသိနိုင်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်ခေါင်းဆောင်တစ်ယောက်အနေနဲ့တော့အဲ့ချိန်မှာတော့အားလုံးမြေတားပို့ရတော့ဗျာဒီရေရင်းစောင်းနဲ့တွေပါရေရေရင်းစောင်းနဲ့တွေလို့ဘေးမှာရှိတဲ့ဒီနှက်ကောင်းနှက်မြက်တွေကျွန်တော်မြေတားပို့ပြီးတော့ကျွန်တော်သပွဲတွေလည်းကျွန်တော်မြေတားပို့ပြီးတယ်ပေါ့အပေါ်မှာကျွန်တော်ဆင်းခိုင်းတယ်ဆင်းမှာကျွန်တော်ဒီခွေးရှင်ကိုစပြီးတော့စတဲ့တယ်ပေါ့ကဲတော့ပေါ့ခွေးရှင်လေးကိုစခဲ့တဲ့အချိန်မှာအဲ့ခွေးရှင်လေးကသူကအစိမ့်တက်တက်ဆိုတော့ပြန်ကြိုက်တယ်ဗျ။အော်။ကြိုက်တဲ့အချိန်မှာကျွန်တော်တပ်ဖွဲ့ဝင်ညီကိုတွေအောက်ကြိုက်ခံလိုက်ရတယ်။အဲ့ဒီအချိန်မှာ तू က तू အောက်ကြိုက်ခံလိုက်ရတယ်ဆိုတဲ့အကြောင်းအပေါ်ကျွန်တော်သတင်းမပို့ဘူး။ကျွန်တော်ဆိုရင်စိတ်ကြီးမှဆိုရင်တော့ဗောနော်။အဲအပေါ်ရောက်လာတဲ့အချိန်ညမှာခွေးလေးကအသက်ရှင်သွားတယ်။အော်။အဲဒီခွေးရှင်လေးကရေတွင်းပေါ်လဲအရောက်သူအမီလေးနှံ့ပြီ तू ပြေးသွားတယ်။အာနော် तू အသက် तू လွတ်သွားပြီဆိုတော့ तू ပျော်သွားမှာဗောနော်။အဲ့မဲ့ကျွန်တော်တို့ဖုန်းဝင်ရတော့ပြင်းထန်တော့အကိုက်ခံလိုက်ရတယ်။အော်ဟုတ်ကဲ့။အဲ့သူမပြောဘူးထဆင်းသွားတယ်။အော်။ဟုတ်တယ်နှစ်ယောက်ပေါ့နော်။သူကဒီရေရင်းကလည်းနည်းနည်းပြင်းမြင့်တော့။ဟုတ်ကဲ့။ဒါတော့တယောက်ကတဆင်းမှာဒီရေရင်းကတဝက်လောက်မှနေတယ်။တယောက်ကရေရင်းအောက်ခြေလောက်ထိဆင်းရတော့။ဆရာအကြီးကလည်းအချိန်နည်းနည်းခန်းနေပြီဗျ။ဟုတ်ကဲ့။အဲ့ဒီမှာခွေးတိကောင်ပို့ကျွန်တော်ဆက်ဆဲတယ်။တော်တော်နန်းတာပေါ့ဗျာ။တော်။အဲ့ဒါလေဒီထဲမှာလောင်ပိတ်နေတာ။အပြင်လည်းဝါရောက်တဲ့အချိန်မှာ match တွေချွတ်ပြီးတော့မှသဝအောင်ရှူး။အဲ့ဒါပြီးတော့မှတွေးကြတော့ကျွန်တော်လှမ်းကြည့်လိုက်တော့လက်ကိုကိုက်ခံရတော့ဗျာ။အော်အဲ့ဒါဟာဘာဖြစ်လာတော့ဆိုတော့ဟာလက်ကြိုက်ခံရရတယ်ဘာမှမဖြစ်ဘူးဆရာလေဟာမဖြစ်ဘူးလာလာလာအဲဆိုတော့ကျွန်တော်စီကံပို့ပြီတော့နော်ကျွန်တော်ကတော့ခေါင်းဆောင်ဖြစ်ပြင်မဲ့လေဒီတပ်ဖွဲ့ဝင်ညီကိုတွေနဲ့ကဆယ်စုနှစ်တစ်ခုကြာအလုပ်တူတူလုပ်ခဲ့ကြတော့အကူကြီးတယောက်အနေနဲ့ဆိုလည်းမမှားပါဘူးမိဘတယောက်အနေနဲ့ဆိုလည်းကျွန်တော်မမှားပါဘူးအဲကျွန်တော်တပ်ဖွဲ့ဝင်ညီကိုတွေနဲ့ပေါ့နော်အကုန်လုံးပေါ့ဟိုကျွန်တော်ဘက်ကခေါင်းဆောင်ဆိုတဲ့တာဝန်ကြည်အောင်အမြဲတမ်းနေထိုင်ပြီးတော့ကျွန်တော်ပြည်သူလူထုလည်းကုညင်သူတို့လည်းစောင့်ရှောက်ရင်းနေပေါ့ဗျာအကျွန်တော်ကအမှတ်တရလေးပေါ့ဒီမြင်ရတာလည်းအများကြီးရှိပါသေးတယ်တော့အချိန်လည်းဟိုဘာဖြစ်သွားမှာဆိုလို့ပါဟုတ်ကဲ့ဗျာကျေးဇူးတင်ပါတယ်ဗျာဟုတ်ကဲ့ဗျာเนาะအဲ့တော့ဒါကို့ဝေါ်မှာလည်းတင်ထားတွေ့ပါဒီ brighter လုပ်တဲ့သူအများစုကြုံရတဲ့ပြဿနာလေးလည်းဒါရှိတယ်ပေါ့ဗျာเนาะချိုးကြလည်းပြောကြတယ်ဒါပုံပင်ဖြစ်အောင်လုပ်နေရပါကွာဒါ brighter ကိုဘန်းပြပြီးလုပ်တယ်လို့ပေါ့အဲ့လိုဝေဖန်မှုလည်းအများကြီးကြုံမှုမယ်လို့ထင်ပါတယ်ခင်ဗျာအဲ့တော့အားရည်နဲ့ပတ်သက်ပြီးတော့ဒါကိုတင်လင်းအောင်ကိုပိုင်မြင်လေးပေါ့เนาะအားရည်လည်းပြောပြပါအောင်เนาะကိုဟုတ်အခုကကျွန်တော်တို့ဒီလက်ရှိရန်ကုန်မှာကျွန်တော်ပြောလိုက်တော့မယ်နော်ဟုတ်ကဲ့ရန်ကုန်ဒီတနင်္ဂနွေလုံးဒီလုံးနဲ့ခြုံပြောရမယ်ဆိုလို့ရှိရင်အရင်တုန်းကလွန်ခဲ့တဲ့9နှစ်ပေါ့ဟုတ်ကဲ့9နှစ်မှာတောင်းနေတဲ့အနေအထားတစ်ခုမှာကျွန်တော်တို့ဒီလမ်းပေါ်မှာကားအက်ဆီဒန့်တွေဖြစ်တာတို့လှေတွေမှောက်တာတို့နော်ကားတွေတိုက်တာတို့ကားတွေကြောက်တဲ့ကြောက်ရတဲ့အချိန်မှာဘလူမျိုးတွေကြုံခဲ့ကြသလဲဟုတ်ကဲ့နော်လက်ရှိ update ဖြစ်နေတယ်2018 2019ပေါ့နော်ကောင်းကြတယ်2016 19ပေါ့ဟုတ်အဲ့မှာကျွန်တော်တို့ဒီ2003 2004မှာတုန်းက brighter အတင်းကျွန်တော်မကြားဘူးအရင်မိတဲ့လိုချက်ချင်းနေလို့ကျွန်တော်ကြားဘူးလေနော်တိတ်မရှိတော့နေပါနေတဲ့အခြေအခုဆိုလို့ရှိရင်အရင်အားကောင်းလာတယ်အားကောင်းလာတယ်တော့ဒီဟို Facebook ပေါ့ဆိုတော့ကျွန်တော်တော့ဒီ link ချိန်တဲ့အပိုင်းလေးတွေမြင်လာတယ်ဟေးအခုဆိုလို့ရှိရင် highway သွားမလားအခုမော်လမြိုင်သွားမလားဟုတ်ကဲ့မော်လမြိုင်မှာကူညီမဲ့ဖွဲ့စည်းရေးရှိတယ်။အဲမကွေးသွားမလားမကွေးမှာကူညီမဲ့ဖွဲ့စည်းစည်းစမ်းဝန်ထမ်းတွေရှိတယ်။အဲတော့ကျွန်တော်ရန်ကုန်မြို့မှာဆိုလဲဒါအများကြီးပေါ့ဗျာ။ဟိုဒီစည်းစမ်းဝန်ထမ်းတွေဆိုတာကဟိုဒီလူမှုကွန်ရက်မှာကတော့မိမိလှုပ်ဆောင်မှုအပိုင်းပေါ့။တော့ကျွန်တော်နေနေတာကဟိုအများဆုံးတွေ့ရှိရတဲ့အပိုင်းရတယ်။ဒီ Facebook ကလည်း software တစ်ခုက
ကျွန်တော်နိုင်ငံမှာတော်တော်လေးထုံးပေါက်တာတွေ့ရတယ်ဗျထုံးပေါက်တယ်ပေါ့နော်တော်တော်များများဟိုတုံးညာတယ်ပေါ့ဗျနည်းနည်းတဖြည်းဖြည်းနဲ့ဟိုဟိုထိမ့်သိမ့်တဲ့အပိုင်းလေးတွေကယော့လာတာပေါ့ဟုတ်ကဲ့တကယ်အမှန်စင်စစ်ဒီ Facebook နဲ့ဟိုတွားနေတဲ့လူတွေအတွက်ကဟိုဆိုလို့ရှိရင်တော့ဒါတချို့အရာတွေမှာခက်ခဲတာတွေကြုံတွေ့ရတာပါရှိမှာပေါ့နော်ကျွန်တော်လည်းကြုံရပါတယ်ဟိုဆယ်လီဖြစ်ခြင်းလို့လားလို့တော့ဟာလဲလို့ပေါ့နော်တချို့ကြတော့ဒီတစ်ခုမှကျွန်တော်လာသိတာဒီပိုလေးတစ်ခုကြမှာသိတာကျွန်တော်တို့ဒီ2003လောက်ကလုပ်ခဲ့တာတို့မသိဘူးဟုတ်ကဲ့အခုလောက်မှာဒီပိုလေးတစ်ခုအဲနည်းနည်းလူကြည့်များသွားတယ် sharing များသွားတဲ့အချိန်ကျမှဟာ play meter ဆိုတာတို့သိသွားတယ်အဲ့အချိန်မှာတော့ဟိုမှန်ပါပဲမိမိတက်ကအဲဘာဖြစ်တယ်လို့အညာဖြစ်တယ်လို့ပေါ့နော်ဒါပေမဲ့ဒီတက်ဖွင့်တစ်ခုရဲ့ဖြတ်တန်းလာတဲ့ဟာကိုတို့မသိနိုင်ဘူးโอเคမသိနိုင်ဘူးเนาะအခုလိုမျိုးဒါအကူရိုးတွေဒါဖိတ်ကြားရရပြောခွင့်ရမှသာအများပြည်သူအားလုံးနားထောင်အောင်ပါဟောသူတို့တက်ဖွဲ့လေးကဒီခုနှစ်ထဲကအစားလုပ်ခဲ့ကြပါလားဆိုတော့တည်မှာဗောနော်အထွန်းဤသူဆိုပါပဲဒီပြင်စေနာဝန်ထမ်းဒီလူမှုရေးအသင်းတွေ Brighter အသင်းတွေလေအဲ့တိုင်းပဲတော့တာဗျเนาะအဓိကကကျောင်းချင်မှာလည်းနည်းနည်းလွဲမှားနေတာတွေတခုရှိတယ် Brighter ကနိုင်ကူညီမှုတွေစေနာဝန်ထမ်းတွေဆိုတာကအခြေခံလူရန်းစားနဲ့အောက်ခြေလူရန်းစားကိုကူညီဖို့အတွက်ပြည်သူကနေပြီးတော့မပေါက်ဖွားလာတဲ့စေနာဝန်ထမ်းတွေโอเคအော်တခါလေကြားလို့ရှိရင်တို့ကလူပေါင်းစုံကူညီရတာဗျအခုခင်ပါလေဟုတ်ပါတယ်ချမ်းသာတဲ့လူတွေကူညီရမယ်ဆင်းရဲတဲ့လူတွေကူညီရမယ်တော့ဒီထဲမှာကဟိုအရှိုးတွေအခုဆိုလို့ရှိရင်လည်းကျွန်တော်တို့ဒီလမ်းဘေးမှာဒုက္ခရောက်နေတဲ့ဆိုတာကအသက်ကြီးပေါ်တယ်မဟုတ်ဘူးလူလက်ပိုင်းတွေလည်းရှိလာတယ်လူငယ်ပိုင်းတွေလည်းရှိလာတို့ကလေးတွေလည်းကျွန်တော်တို့တွေ့နေရတယ်ဟုတ်ကဲ့အဲ့တော့ကိုရန်ကုန်မှာဆိုလို့ရှိရင်ရန်ကုန်မှာရှိတဲ့ Brighter တွေကကျွန်တော်တို့ကိုဟိုတိတဲ့ဟိုပြည်သူကလည်းဟာတွေ့တာနဲ့ဖလဲမီတက်အကူညီပါအောင်။နောက်တစ်ပြင်ပရိုက်တာအသင်းကိုတွေ့တဲ့လူကလည်းအကူညီပါအောင်ပေါ့။အဲ့လိုမျိုးလေးနဲ့ကျွန်တော်တို့ကလူတွေအိတ်နေတဲ့အချိန်မှာလူတွေမတိအောင်လူအသက်တွေကိုကယ်နေရတာတွေအများကြီးရှိပါတယ်။ဟုတ်ကဲ့။အဲ့တော့ဒီကျွန်တော်တို့ရှိမှာအားလုံးကိုဟိုဒီ Facebook မှာပဲဖြစ်ပေါ့နော်။ဒီလုံနေတဲ့အရွယ်ကကြီးတဲ့လူတစ်ယောက်ကကိုသားအရွယ်ဆိုလို့ရှိရင်လေကိုသားလေးတစ်ယောက်ကိုတူလေးတစ်ယောက်ကိုဆွေမျိုးလေးတစ်ယောက်နော်အဲ့လိုမျိုးပါ။သူရဲ့ဟာတော့ wallet ကိုဝင်ပြီးတော့လေ့လာပါ။သူကတကယ်သွားနေတာလားတကယ်လုံနေတာလားပေါ့နော်။အဲ့ဒါလေးကြီးစစ်စစ်ပြီးတော့အားလုံးကတော့ကျွန်တော်မြန်မာနိုင်ငံသားအချင်းချင်းပဲဗျာ။ကျွန်တော်တိုင်းသားအကုန်လုံးကဒါညီကောင်မောင်နှမတွေအကုန်လုံးဆိုတော့အဲ့လိုမျိုးဖြူစင်တဲ့အရာလေးနဲ့ပဲကျွန်တော်တို့ကြည့်စီခြင်းနဲ့။ဟုတ်ကဲ့။အားလုံးကလေအဲ့လိုမျိုးပေါ့နော်။နားလည်မှုလေးတွေပေါ့။အဓိကကျွန်တော်တို့ချိန်မှာလိုအပ်နေတာနားလည်မှုဗျာ။နားလည်မှုလေးတွေနည်းနည်းလေးအားနည်းသွားတာတွေ့ရတယ်ဒီခေတ်မှာလေဟုတ်ကဲ့နားလည်မှုလေးတွေအားကောင်းလာမယ်တောင်းတောင်းဝိုင်းဝန်းကူညီခြင်းနဲ့စိတ်တွေများလာမယ်ဆိုရင်တော့ရန်ကောင်းသွားမယ်လို့ကျွန်တော်ထင်ပါတယ်အလုပ်တဲ့လူတွေပိုတက်ကြွလာမယ်လေဟုတ်ကဲ့ဟုတ်ကျိုးတွေဆိုရင်တကယ်ဒုက္ခခံပြီးဒုက္ခရောက်ခံပြီးလုံနေရတဲ့လူတွေလည်းအများကြီးရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့เนาะအဓိကတော့ Brighter သမားတွေကိုနားလေပြီးစေချင်တာပေါ့เนาะဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါဗျာเนาะအဲ့တော့ကိုထင်းလောင်းထပ်ပြီးတော့မီးစရာကြီးလည်းအများကြီးရှိပါတယ်ဒါပေမဲ့ကျွန်တော်အချိန်တိုင်းတာလေးရပါပေါ့เนาะအဲ့တော့ဒါဆုံးသက်လေးနေဒါကိုထင်းလောင်းတို့ရဲ့ဒီပလဲမျိုးတစ်အရန်မိသားတစ်ဖွဲ့ကိုဒါရုတ်တရက်ကိုအကူညီလို့လို့တောင်းခံခြင်းနဲ့ဆိုလို့ရှိရင်ဒါဆက်သွယ်လို့ရမယ်ဖုန်းနံပါတ်လေးလည်းဒါဆက်ထဲမှာပေးခဲ့ပေးပါအောင်เนาะကိုဟုတ်ကဲ့ကျွန်တော်တို့ဒီမှာဖုန်းနံပါတ်နှလုံးထားပေးထားပါတယ်ပေါ့เนาะဟုတ်ကဲ့ဟုတ်ကဲ့3996233002ဟုတ်ကဲ့အဲ့တော့ဒီလုံးကတော့3996533333333333333ဟုတ်ကဲ့ပါခင်ဗျာเนาะအဲ့တော့ကိုထင်းလင်းအောင်ရေဒီနေ့စစ်စစ်လေးမှာလာရောက်ပြီးတော့ဒါကိုထင်းလင်းအောင်ရဲ့ဒါဘဝတစ်စိတ်တစ်ပိုင်းနဲ့ကိုတို့ကြော်ဖြတ်နေရတဲ့ခက်ခဲလေးပေါ့နော်ဒါများပြည်သူမြင်တောင်လို့ပြောပြပေးသွားတာကျေးဇူးအများကြီးတင်ပါတယ်အဲ့တော့ဆုံးသက်နေတဲ့ပြည်သက်တွေရောကိုထင်းလင်းအောင်ဘက်ကဗာများပြောချင်ပါလိမ့်ခင်ဗျာနှုတ်ဆက်ပေးပါအောင်เนาะဟုတ်ကဲ့ကျွန်တော်တို့ဒီပေါ့နော်အမြဲတမ်းပြည်သူတွေအသင်းရှိနေပါတယ်ဟုတ်ကဲ့အသင်းရှိဖို့အတွက်လည်းကျွန်တော်တို့အလုပ်တွေလုပ်ပါတယ်ကျွန်တော်တို့အလုပ်တွေရှိရပါကျွန်တော်တက်ဖွဲ့ဝင်ထဲမှာလည်းပညာလုပ်တဲ့လူတွေရှိတယ်လက်သမားလုပ်တဲ့လူတွေရှိတယ်ဟုတ်ကဲ့ကုမ္ပဏီမှာလုပ်တဲ့လူတွေရှိတယ်ဈေးရောင်းတဲ့လူတွေရှိတယ်ပေါ့နော်ကျွန်တော်တို့ဘဝတွေကိုကျွန်တော်တို့ဟိုအချိန်များစွာထဲမှာဒီအများပြည်သူအတွက်ကိုကျွန်တော်တို့အချိန်အများကြီးကျွန်တော်တို့ကူညီနိုင်ဖို့အတွက်ကိုပေးထားပါတယ်ဟုတ်ကဲ့နော်ပေးထားပါတယ်နောက်တော့ဒီကျွန်တော်တို့ကလေးပြူနိုင်တာတစ်ခုပေါ့နော်ကျွန်တော်ဒီအရင်မိသက်စေနာဝန်ထမ်းဘဝနဲ့ပဲကျွန်တော်လူပွားကြီးကိုဆုံးသက်မယ်ပေါ့နောက်တစ်ခုကကျွန်တော်ဒီတပည့်တွေကျွန်တော်အမြဲတမ်းမှားထားတယ်ဟာကျွန်တော်စကားလေးလက်ဆောင်ရှိပါတယ်စေနာကောင်းရင်ကံကောင်းမယ်ကံကောင်းမှုဒီလေခொနှစ်သားသမီးအတွက်ပဲဖြစ်ရပါလို့ဆိုပြီးကျွန်တော်အမြဲတမ်းညတိုင်းဆူတောင်းပြီးကျွန်တော်တို့အိပ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အဲဒါလက်ဆောင်လေးပါခင်ဗျ
ဟုတ်ကဲ့ပါကိုထင်းလေးရအောင်เนาะအဲ့တော့ဒီနေ့စီစဉ်မှာလာရောက်ပြီးတော့ကိုရဲ့ဒီ live အစီအစဉ်လေးမှာဘဝအကြောင်းကိုပြည့်စုံလေးပြပြပေးတော့တာကိုထင်းလေးရအောင်မန်လေးဖန်လေးကျေးဇူးအများကြီးတင်ပါတယ်เนาะဟုတ်ကဲ့ကျွန်တော်ကလည်းအခုလိုမျိုးဒါပြည်သူကိုရှင်းပြခွင့်ရတဲ့အတွက်ဒါတကူညီတစ်ဖက်တစ်လမ်းနေပြီးတော့မှဖိတ်ကြားပြီးတော့ကုညီပေးတဲ့ဒါမန်လေးဖန်ကိုလည်းပလဲရံပြီးတဲ့တက်ဖွဲ့ကကျေးဇူးအများကြီးတင်ပါတယ်ခင်ဗျ Your Radio Your Friend